ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Mommy Scary Story Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဦးလာဖေ။ဖြိုးဦးလာဖေ။ဝေး၊ငတင်လား။ဟုတ်တယ်ဦးလာဖေ။ခမည်းတော်တဲမှာဧည့်သည်လင်မယားရောက်နေလို့ခမည်းမျိုးရီလား။ဘာလားတော့လည်းမသိဘူးခမည်းကိုမေးနေတယ်။အေးအေးငါသွားလိုက်မယ်။မင်းအခုဘဲသွားမလို့လဲ။ကျုပ်စီမင်းရောသွားမလို့။ငတင်ကဆိုသူကကိုင်းထဲမှာခရမ်းကျင်သေးပဲခူးနေတော့ဦးလာဖေကအတန်ပြူပြီးတော့ထွက်သွားပါတယ်။ဦးလာဖေလည်းခူးလက်ဆတောင်းကိုအခင်းထဲမှာထားခဲ့ပြီးတော့တဲရှိယာကိုလာခဲ့ပါတယ်။သူ့လည်းကရွာပြင်ဆက်မှာရှိတယ်။လယ်လေးကကိုတနိုင်လောက်ကင်ပါတယ်။အသက်က50ကျော်ပြီးဇနီးနဲ့သမီးတစ်ယောက်ရှိပေမဲ့တူရဲသောသမီးကအိမ်တော်ကျကအင်ခွဲပြီးတော့နေထိုင်ပါတယ်။ယောက်ျားကလယ်နဲ့ရှာနေဖြစ်၍သမီးတို့ရဲ့စီးပွားရေးမစိုးလောက်။သူကြောင့်သူတို့လင်မယားနှစ်ယောက်အတွက်လေလေးကလုံလောက်မှုရှိပါတယ်။မိုးခါစပားဆိုင်ပြီးတော့စပားရှိတင်ပြီးတာနဲ့သုံးဧကကိုပဲလွန်းနဲ့မပဲရီကျဲပတ်ထားပြီးတော့ကြံတဧကကိုတော့ပြောင်းနဲ့ခရမ်းကျင်တဝက်စီစိုက်ထားပါတယ်။ခရမ်းကျင်သီးတွေကရှင်းမဲစားပြုတဲ့အတွက်နေ့စဉ်ခူရပါတယ်။တခုတော့ရှိတယ်။ဒီနေ့ခရမ်းကျင်သီးစည်းကောင်းပြီဆိုလဲနောက်နေ့လယ်သမားတွေစုပြုံစိုက်ပြုပါကအသီးလိုင်လိုင်ထွက်ပြီးဝယ်မဲ့သူမရှိတော့ခရမ်းကျင်ပွဲရုံကနွားဆာဆာဝက်ဆာဆာအင်ပြတ်မသေးတော့ပဲနဲ့တုံပြရတဲ့နှစ်ပဲရှိခဲ့တယ်။လဲကနဲ့တွက်လျက်လဲရှုံးသေးတယ်။ယခုအခင်းပေါင်စိအတန်အသင့်ကောင်းတဲ့အတွက်ဦးလာဖေနေ့စဉ်ဝင်ဝင်ရှာနေပါဗျ။ယခင်ရက်တည်းကလင်မယားနှစ်ယောက်ခူတယ်။ဒီနေ့ခေါင်းကိုက်တယ်ဆိုပြီးလိုက်မလာခဲ့။ခရမ်းကျင်ကမှဲ့ပြီးဆိုလျင်ဒီနေ့ခူနောက်နေ့လက်ကျန်သေးရမှဲ့ဝင်နေပြီ။ဒီနေ့ကိုအချိန်90ရာနဲ့100နီးပါးပုံမှန်ထွက်တယ်။ဘဲသုံးရီကကိုတော့ပေါင်းမြက်ရှင်းပေးထားရုံသာအချိန်တန်ရှင်းမဲ့လျင်နှုတ်ပြီးတော့တလင်းနဲ့တဲပြီးနေလန်းထားယုံသားနေလန်းပြီးတော့၆တာနဲ့နွားနဲ့စပားနယ်ကဲတို့နေလိုက်ပြီးတော့အမုံမွားတွေကိုလှိမ့်လိုက်ပြီးလည်းပဲသိမ့်မှာဖြစ်ပါတယ်။ပြောင်းကားတော့မစိုးလား။နောက်လင်းကဆယ်ရက်ဆိုလယင်းသီးအဖူးတွေစတင်ချိုးလို့ရတော့မယ်။တီးရလဲကောင်းတော့မယ်။အရင်သီးအဖျားသီးသုံးစင်ခန့်တော့ချိုးရမယ်ထင်ပါတယ်။ဤဝင်းကျင်တစ်ခွန်မှာရှိတဲ့လယာမြေတို့ကမြေစီမြေသားကောင်းပြီးတော့အောင်ဆန်းမပြတ်အောင်လို့မြေမျိုးစားဖြစ်တယ်။ပြေးဆိုင်ခင်းအလွယ်ပြီးတော့အချားမြည်သည့်တီးနှံဆိုင်ခင်းတွေကရှည်သွင်းစရာမလိုအပင်တန်ပြီးတော့အတီးနှံဖြစ်ထွန်းပါတယ်။မြေကထွရဲလိုက်ရင်မော့မော်လေးဖြစ်တဲ့အတွက်မြေပဲဆိုက်ရလေဥကောင်းစွာဥပါတယ်။မြေပဲကအရှင်းများအလုရှုပ်တဲ့အတွက်ဥလာဖေကဆိုက်ဖို့စိတ်မကူ။သူကြောင့်ဥလာဖေတို့လို50ကျော်လင်မယားနှစ်ယောက်အတွက်စားရေးတောက်ရေးအင်းများဆိုက်ပြုံနဲ့အဆင်ပြေလာပါတယ်။ဥလာဖေရဲ့နေ့လယ်နေ့ကလေလေကိုင်းနေလာခဲ့လျင်နေခူရန်ဆောက်ထားသောယာယီဝါတဲမှာရှိတဲ့ဝါကုပ်ပစ်ပေါ်မှာအသက်30ခန့်လူငယ်လမယားကိုခက်လန်းလန်းကနေမြင်နေရပါတယ်။ညီသူညီဝါဖြစ်မိလဲလို့စဉ်းစားနေပါတယ်။ညီသူညီဝါမှန်းအမျိုးတွေကလည်းမဟုတ်။ရှဝီးမှာရှိတဲ့အမျိုးများတွေကနောက်ပေါက်ကလေးတွေများလား။အမျိုးမျိုးစဉ်းစားရင်းနဲ့တဲကိုလျှောက်လာတယ်။တေချာတွေ့တော့မရှင်းသေး။မိမိမသိသောဇနီးမောင်နှံဖြစ်ကြောင်းသိလိုက်ရပါတယ်။ဦးလျာဦးလှဖေနော်အေးဟုတ်တကွယ်ငါတူတော့နှင်းဝိရွာကိုလာရင်နဲ့ဝင်လိုက်တာပါနှင်းဝိရွာမှာကျွန်တော်ကိုတဝန်ခွဲဒီဝါသူနဲ့အိမ်အောင်ချပြီးတော့အညာမပြန်တော့ဘဲနဲ့လဲလုံနေကြပါတယ်ကျွန်တော်တို့လင်မယားလည်းအိမ်အောင်ချတာမကြသေးဘူးအကိုဝန်ခွဲစီလာပြီးတော့အလုံလေးပါလင်မယားရှာမလားစုံစမ်းရင်အရေးဆုံးလာခဲ့ကြတာဒီလိုပါဦးလေးကျွန်တော်တို့စိုးစိုးကကိုတက်ဆိုတဲ့သူရဲ့လဲကြုံနဲ့နှင်းဝိရွာထိလိုက်ခဲ့တာသူကစီပင်ကိုသွားမလို့လန်းကြုံခေါ်တင်ခဲ့တာလေ။ဒီရွာကလည်းလဲထွက်ရောချမ်းပင်နေစီတန်းပေါက်နေလို့စိတ်ဝင်စားသွားတာနဲ့ကိုတင့်ကိုမေးကြည့်တယ်။ချမ်းပင်နေတလောက်များတော့ချမ်းရည်တက်တဲ့သူတွေမရှိဘူးလားမေးတော့အရင်ကရှိခဲ့တယ်။လုံခဲ့လင်းကားနှစ်ကစပြီးအဲ့လူဘယ်ရောက်သွားမှမသိတော့ဘူး။သူလည်းမရှိရောချမ်းတက်တဲ့သူမရှိတော့ဘူးတဲ့။ဦးလာဖေရဲ့လဲအဆက်ကတဲ့ရိုးအနည်းမှာချမ်းပင်18ပင်ရှိပါတယ်။ဦးလေးအပင်တက်တဲ့လူမရှိဘူးဆိုလို့စိတ်ဝင်စားပြီးခီးမဆက်သေးပဲဝန်းစုံစမ်းတာ။ငါတို့ကအညာလာရဲဆိုတော့ချမ်းမင်တက်ကျွမ်းနေနေတူတယ်ချမ်းမင်ကြောင်းနားလဲမှာပေါ့ဟုတ်ကဲ့ကျွန်တော်တို့မိသားစုကျွန်တော်အဖို့အဖေကျွန်တော်ချမ်းတက်အလုံးနဲ့ပဲကိုစီးဝါရှာခဲ့တာပါအခုနှစ်ပိုင်းအညာမှာချမ်းတက်တဲ့အလုံးကမကောင်းတော့ဘူးတတော်အလုံးတစ်နယ်လုံးချမ်းမင်နေမဟုတ်လားထညက်စည်းတွေကြလာလို့ထညက်ဖိုးတွေကလည်းထညက်မချက်တော့ဘူးချမ်းရည်တောက်တဲ့လူကိုအာကူပြီးတက်လို့မရဘူးလေဒီတော့အညာဘက်မှာချမ်းတက်သမားတွေအလုံးမရှိဖြစ်ကုန်တာပေါ့အမြဲတော့မဟုတ်ပါဘူးထန်းတက်စီကတော့ပြန်ပြီးတော့ထညက်စီပြန်ကောင်းရင်တော့ထန်းတက်သမားတွေအလောက်ကိုင်းအဆင်ပြေမှာပါအခုတော့အညာမှာထန်းတက်လို့မဖြစ်တော့ညီကိုဝန်းခွဲစီမှာပဲတစ်နှစ်တန်သေးနှစ်နှစ်တန်သေးအလောက်လာတောင်းပြီးလှုပ်ဖို့လာခဲ့တာပါ
အေးအရှင်ကဦးလေးရဲ့ချမ်းမင်တွေကိုချမ်းရည်ပုံမှန်ရှိတဲ့သူရှိတယ်။သူကနောက်ပိုင်းချမ်းရည်မထွက်လို့ဆိုပြီးမတက်တော့ဘူးအညာပြန်သွားတယ်ဆိုလားပဲ။ဒါဆိုကျွန်တော်တို့တစ်နှစ်တန်းဒီ3-4နှစ်တန်းဒီပေးလိုက်ပါလား။ကျွန်တော်ချမ်းရည်ကောင်းကောင်းထွက်အောင်ပြင်ပြတက်ပါရဲ။အရှင်လူမကျွမ်းကျင်လို့အထွက်နေတာဖြစ်မှာပါ။သူများလို့တာမြင်ဘူးယုံနဲ့ချလောက်တဲ့ကောင်းပဲဖြစ်မှာပါ။မင်းတို့စိတ်ဝင်စားရင်လုပ်ကြည့်လေ။ဥလျာဒီတန်းပြစ်ထားတာပဲကျွန်တော်မှချမ်းလီတာနဲ့တအိမ်ကသွားလျာပါတယ်ကျန်တဲ့ပစ္စည်းတွေတော့ဥလေးကိုပဲအားကိုးရမှာပဲဘာကိုကူညီရမလဲရှင်းအောင်ရဆက်လို့ပေါ်ဝါလို့တယ်တိတ်တိတ်နဲ့ကြွားရရင်ရပါပြီရွာထဲမှာအိမ်တိုင်းဒီပါဝါပင်ဝယုံနေရှိတယ်တို့ရသားတွေကအမြဲတမ်းအသုံးတင်းမဲ့ဝါတွေကိုစိုက်ထားတယ်တေးသေးချစ်ချစ်ဆိုဝါဖျောင်းတို့ဝနတ်တို့ဆိုအတော်ပဲပေါ့ဥလေးချမ်းမာလည်းရှိတယ်ငါတူတော့လူတလောက်ခုတ်ပေါ့ဥလေးကျွန်တော်တို့ကိုချမ်းတက်ခွင့်ပြုပြီးမဟုတ်လား။အေးလေ။ဒီတိုင်းပြစ်ထားတဲ့ဆိုင်တော့အသုံးချတတ်တဲ့သူရှိတော့ကောင်းလာပေါ့။ကျွန်တော်တို့မှပတ်စံကိုင်းပြီးလာတာမဟုတ်ပါဘူးလေ။လမ်းစေးလောက်ရှာပြီးတော့အကူဝန်းခွဲအကူနဲ့ထွက်လာတာ။ဝါဘူးနဲ့မြေဝဲဝဲဖို့ပတ်စံမပါဘူး။ဦးလေးစိုက်ထုတ်ပေးပါကျွန်တော်တို့ပြန်ဆက်ပါမယ်။ဝါကပတ်စံမပေးရပါဘူးကွာ။ဦးလေးအပင်မပြောနဲ့။ရွာထဲကဘယ်အင်္ဂါဖြစ်ဖြစ်သုံးလေးလုံးအလကားတောင်းခုတ်လို့ရတယ်။မျိုးလုံးမဲ့မျိုးတွေဝယ်ဖို့မင်းထော်နဲ့တိုင်မမီကူညီပေးမယ်။မင်းတို့နံပါတ်လေးပြောကြအောင်။ကျွန်တော်ကဘာထွန်း၊သူကမြနာ။သူနဲ့ကျွန်တော်ပြီးခဲ့နှစ်ကအိမ်အောင်ကြတယ်။ခလေးတော့မရသေးဘူး။အိမ်အောင်ကြပြီဆိုခလေးရှိမှဆွဆွပြေပြေရှိမှာပေါ့။ခလေးမြတာဦးလေး။ကလေးကိုဝင်ဆောင်ပြီးပြက်သွားတာ။ခလေးကိုဝင်ဆောင်လာပြီဆိုရင်အစားအသောက်လည်းရှောင်ရတယ်ကွ။အလေးပင်တွေလည်းမမရဘူးကွ။ရှောင်ပါတယ်ဦးလေးရဲ့။သူ့ဟာသူအဖက်မတင်ခြင်းလို့ဖြစ်မှာပါ။အင်းမင်းတို့ထမ်းတက်မယ်ဆိုရွာတွေကငါမိတ်ဆွေတွေစီမှာလဲထမ်းပင်ရှိပင်ရှိတယ်။ရွာဝင်လမ်းပင်ငသိမ့်ပိုင်နဲ့ထမ်းချောက်ပင်လဲရှိသေးတယ်။အဲ့ဒီပင်တွေပါမင်းကြက်နိုင်ကြက်ပေါ့။သူတို့လဲဒီတန်းပစ်ထားတာ။အလုတ်ဖြစ်ရင်ကြည့်ပေးလိုက်ပေါ့။အလကားပစ်ထားတဲ့အပင်တွေကငွေပေါ်မဲဆိုရင်ဝမ်းတာမှာပဲ။အခုထမ်းပင်ကချက်ချင်းငွေပေါ်အောင်မှာမဟုတ်ဘူး။နောက်နေ့ပဲကြာရင်ငါတို့ကထမ်းပင်တက်ဖို့လိုအပ်တာတွေလုပ်နေတဲ့အချိန်။တူမကြီးကဦးလေးနဲ့တူခင်းချင်တဲ့ဝန်ခုပေး။မင်းတို့လည်းများစားဝတ်နေရင်ဦးလေးတာဝန်ယူမယ်။ဟာဝမ်းတာလိုက်တာဦးလေးရယ်ကျွန်တော်တို့လေအားတဲ့ချိန်မှာဝင်ပြီးတော့ကုလုပ်ပေးပါမယ်အေးဝိုင်းလို့ဝိုင်းစားပေါ့ကွာငါကျူတို့နေဖို့စားဖို့ချမ်းမင်နေရဲ့အနီမှာတဲလီတလုံးထိုးပေးမယ်တဲထိုးလို့ရအောင်တန်လုပ်ပေးမယ်ဝါတော့စူးမောင်လို့ချမ်းအနေဝါစူးဝါခက်ရရဲ့၃လုံးလောက်ဆွတော့ရပြီ၃လုံးဆိုအနည်းဆုံးတန်၆တန်စားလောက်တော့ရတယ်ပူရာကိုထောက်တန်လုပ်လို့ရသေးတယ်ခင်းဖို့ဝါကလည်းဦးလေးချန်နေရဖြောင်းဖြောင်းဝါတွေကိုခုတ်ပြီးတော့ခင်းပေါ့ကွာကျဲတလုံးစားတော့ဟိုချန်စုဒီချန်စုနဲ့ဖြစ်ပါတယ်။ဟဲကျွန်တော်တို့မှာဝါဝယ်ဖို့ပတ်စံလည်းမပါဘူးလေ။ဟာတောရွာလာပြီးတောရွာထွက်တဲ့ပစ္စည်းကိုငွေပေးဖို့မလိုပါဘူး။လက်ထဲကထွက်တဲ့ဘဲပစ္စည်းမဆိုစားချင်လို့တောင်းစားရင်မပေးရသူမရှိဘူး။တအိမ်ကဝါသုံးလေးလုံးတော့တောင်းခုတ်လို့ရတော့ပတ်စံမပေးရတဲ့အပြင်မင်းတဲဆောက်တဲ့နေရာချီကိုခုတ်ပြီးတော့ချန်းအောင်ပို့ကြအောင်မယ်။ဒါဆိုကျွန်တော်တို့ခင်းချင်သည်ခုပြီးတော့ဝိုင်းခုပေးမယ်လေ။ကောင်းတာပေါ့လားအခင်းနဲ့သွားကြမယ်မင်းတို့အဝတ်စားတွေအပင်နဲ့မထိစင်နဲ့အပင်နဲ့ထင်ညစ်ပေကုန်မယ်ခရမ်းစင်ဒီခူလာမြင်းနဲ့တိုင်းမယ်ဦးလေးတကူလုံးဆိုအစေးတွေနဲ့ညစ်နေတာတို့ဖြင့်ဦးလာပင်နဲ့ချမ်းတက်သမားဘာထွန်းတို့လင်မယားအခင်းနဲ့ကိုလိုက်ပြီးတော့ခရမ်းစင်ဒီဝိုင်းခုနေပါတယ်ညနေ9နာရီခန့်ဦးလာပင်ရဲ့ဇနီးဒွန်ငွေကခရမ်းစင်ဒီတွေတင်ထားသောလှဲကိုမောင်းပြီးတော့ရွာကိုပြန်သွားပါတယ်ဦးလာပင်နဲ့ဦးဘထွန်းတို့လင်မယားကလမ်းလျှောက်ရင်းစကားပြောသည်ကရွာသူဖြည်းဖြည်းချင်းပြန်လာခဲ့ပါတယ်။သုံးရက်တွင်ရွာသားတို့ရဲ့ကူညီမှုနဲ့ချမ်းတက်သမားဘာထွန်းတို့လင်မယားနေထိုင်မှုတဲတလုံးအကောင့်ထဲပေါ်လာပါတယ်။ဦးလာဖေကူညီမှုနဲ့ဦးကောင်းမြတ်ကိုသိန်းတို့ရဲ့ချမ်းပင်တွေကိုလည်းတက်ခွင့်ရခဲ့ပါတယ်။ဒါကြောင့်ချမ်းပင်30ကျော်အတွက်ရင်းဆွဲစရာမလိုတော့လေ21ပင်ကိုတော့ရင်းဆွဲထားပေးရမှာဖြစ်ပါတယ်။ကျန်ပင်တွေကသိမ့်မမြင့်တဲ့အတွက်ရင်းထောင်တဲ့ပင်အလုပ်ဖြစ်ပါတယ်။ရင်းဆွဲတွေကလည်းအတူရှိမတူပင်၂၀ဝန်းကျင်ရှိသောအပင်မျိုးမှသာရင်းဆွဲထားမှာဖြစ်ပါတယ်။15ပင်ရောက်စွန်းတော့ရင်းဆွဲထားရမလို့ရင်းထောင်ဝါကို15ပင်မှထားဖို့မှန်းထားပါတယ်။ဦးလာပင်ကချမ်းအရင်းဆွဲလုပ်ဖို့ဝါ15လုံးလောက်ခန့်ကိုရှာလိုက်ပါတယ်။ရွာသားတော်တော်များများကစိတ်ဝင်စားပြီးတော့ရင်းထောင်ရင်းဆွဲလုပ်ရမှာဝိုင်းဝန်းကူညီပေးပါတယ်။ရင်းထောင်ရင်းဆွဲပြီးအပင်တွေကိုလည်းလိုက်တက်ဆင်ပြီးမှချမ်းရည်ခံဖို့ချမ်းစုတွေချမ်းသီးခံတွေကိုလှီးဖြတ်ပြုပြင်ရပါတယ်။နောက်ပိုင်းမှာတော့တဖြည်းဖြည်းချင်းချမ်းပင်နဲ့ရင်းဆွဲတွေကိုလိုက်ဆင်ခြင်းချမ်းပင်တွေကိုပြုပြင်ခြင်းနဲ့တလာပြီးတလာကုန်သွားပါတယ်။မျိုးလုံးမဲ့မျိုးတွေကိုလည်းချမ်းရည်ခံရအောင်အစဉ်အဆက်ပြုလုပ်ရပါသေးတယ်။ချမ်းရွက်ကြောက်တွေမိရှုပြီးတော့ဇက်ခိုးမှန်းတက်ရပါသေးတယ်။မ
မိုက်တက်လိုက်ချက်တိုက်ချက်လိုက်နဲ့အကျင့်ကျင့်လုပ်ရပါတယ်။မြို့ဦးတွေမြို့စိတ်စီဖို့အတွက်အရေးကြီးပါတယ်။ကြက်ကိုမိုင်းပြေဝရရှိပါကယူစင်ခြင်းမရှိတော့ရောက်စနစ်မှာရောက်ဆောင်မှာတော့ပြည့်စင်စရာတွေများပြီးတော့မိုးမကြခင်ရှားသွေးအရေးခံကြည့်သည်မဆိုးလချဲ့ရီခံပြီးတော့ထញ្ញက်ချက်မဟုတ်ရင်တော့ချဲ့ရီတောင်းမဲ့သူတွေကချဲ့ရီရှောင်းမြင်ဖြစ်သည်။ညနှောင်းကိုစိုင်းထိုးပေးပြီးတော့ရွာရဲသို့မဟုတ်ရွာအဝင်မှာထားခဲ့ပါတယ်။သူကတော့ချမ်းပင်အောင်မှာနေရာထန်ငင်းပြုပြင်ပြီးတော့ချဲ့ရီရောက်မယ်လို့ရှိရထားတယ်။သူဖြစ်တမိုးခုံ၍ချမ်းတရာသည်ဆာရနဲ့မူလဆေကူထားတဲ့အတိုင်းစတင်အကောင့်ထဲပေါ်ပါတယ်။ရွာဝင်ကိုသိန်းရဲ့ချမ်းပင်အနီမှာထွန်းချမ်းရီဆိုင်ဆိုင်းပုတ်ကလေးကိုတက်ပြီးတော့ဆိုင်းဖွင့်ရောင်းချပါတယ်။အဲ့ဒီဆိုင်မှာမြာနှောင်းကတာဝန်ခံရှောင်းချပါတယ်။ချမ်းပင်နေအောင်မှာလည်းဘာချုံကနေရာထန်ငင်းပြင်ဆင်ပြီးတော့ရှောင်းချပါတယ်။တချို့ကချမ်းရီဆိုင်မှာတောက်ရသည်ကိုနှစ်သက်သလုံးတချို့ကလည်းချမ်းပင်အောင်မှာဝိုင်းဖွဲ့ပြီးတော့တောက်ရတာကိုလည်းသဘောကျနှစ်ချက်တဲ့သူတွေလည်းရှိပါတယ်။ချမ်းရီချူချူကြိုက်သူတွေကစောစောပိုင်းလာတောက်ကြသလိုအခါကြိုက်တဲ့သူတွေကလည်းနေကင်းနဲ့ညနေပိုင်းမှာအလားများကြပါတယ်။အပင်အားနေချလိုက်တဲ့ချမ်းရီတွေကိုညနှောင်းရဲ့ဆိုင်ကိုတဲ့ပို့ဖို့ချမ်းပင်အောင်မှာဝိုင်းဝန်းရှောင်းချပြီးတဲ့အသက်15နှစ်ခန့်ရှိတဲ့ဝင်းတင်ဆိုတဲ့ရွာရဲရကောင်လေးကိုခေါ်ထားတယ်။ဤသို့ဖြင့်အလုံလဲပုံမှန်လဲပတ်နေပါတယ်။ချမ်းရီဆိုင်နဲ့ချမ်းပင်အောင်မှာဖောက်တယ်လို့နဲ့စီကားနေပါတယ်။ညနေပိုင်းဆွဲတော့အနီးနားရွာတွေကလည်းထဲရီလာတောက်ကြပါတယ်။ချဲများတို့လည်းဝဲယူသွားကြပါတယ်။သူတို့ထဲရီရောင်းချစားတောက်လာခဲ့ဒီမှာ၃နှစ်သုံးမိုးဝင်ပြည့်ခဲ့ပါတယ်။သားသမီးကလည်းပထမသားဖြစ်သွားတဲ့နောက်ပိုင်းချက်မရတော့ဘယ်ရမဆိုစဉ်လုံးကြောက်ဖြစ်မလား။ယတနာလက်ပံလာရွာကညနေပိုင်းထဲရီလာတောက်တဲ့လူလက်ပိုင်း၃ယောက်ကထဲရီဆိုင်ကိုလာရောက်ရမှာယူတနဲ့မတောက်ကြ။ညနှောင်းကိုနောက်ရင်ပြောင်းရင်သားပြောမရပြောပြောပါတယ်။ညနှောင်းလည်းနောက်မထောင်ချင်ပေမဲ့မိမိဆိုင်ရဲ့ဖောက်တယ်တွေဖြစ်နေရကြောင့်နေမင်းကစားပြောမလို့ခဲ့သူကဲသူပြောမလို့ပဲရှင်းကုန်နှုတ်ပိတ်နေခြင်းကသူတို့ထီကွားရှိကွားပြောဆိုသည်ကိုကျဉ်းနှံ့နေတယ်လို့ထင်မှန်ရပါတယ်။သူကြောင့်တရက်ပြီးတရက်ပူပူကဲလာပါတယ်။နောက်ပိုင်းမှာပစက်တင်မကပဲနဲ့လက်ကပါထီကွားရှိကွားတွေလှုပ်လာပါတယ်။ကိုသိန်းကျော်ရှင်းလို့နည်းနည်းလွန်နေပြီလို့ကျမကကိုဆိုင်လာနေကြဖောက်တယ်ရင်မလို့ဘာမှမပြောပဲနဲ့နေနေတာအခုဆိုရှင်တော့ပူပူပြီးဆူလာတယ်။ဟေ့အနာသိန်းကျော်ကိုသဘောမကျရင်တို့ကိုကြီးပို့ရောသဘောမကျဘူးလားဟဲ့ကောင်မဟုတ်ဘူးမင်းတို့ကထရေတောက်မှသာတောက်ဆမ်းပါညာနောင်းတို့လင်မယားနှစ်ယောက်ကိုငါတို့ရွာဆောက်ရှောက်ထားကြတာမင်းတို့ပါဇက်ကတော်ယုံတင့်ယုံသာနောက်ပြောင်ဆမ်းပါတာပြောမယားပြောပြောတာတို့ခြေတို့ခေါင်းတို့လှုပ်တာတို့လက်ဆွဲရတို့မလှုပ်ကြနဲ့ဘာလဲငါကြိုက်လို့ငါပြောတာဟဲ့ကောင်တို့ဝင်မင်းတို့ရွာသားလည်းမဟုတ်ဘူးနားစရာလည်းမလိုဘူးပြီးတော့ပြောထားအောင်မယ်ကျုပ်တို့ကဘသူမှဆရာလောက်တာခံမမဟုတ်ဘူး။ဒီရွာမှာဘသူကမှမမှုလို့ဒီရွာအဆက်ထီကိုလာပြီးတောက်စားနေရကွ။သုံးယောက်ထဲကနှစ်ယောက်ကအမောင်းထောင်ပြနေပါဗျ။ကိုတိုးဝင်းကကိုပုခေါင်းကိုခွေးချစ်ကုံနဲ့ကောက်ရိုက်လိုက်ပါဗျ။ကိုတိုးဝင်းသားမှာထရေတောက်နေသောလူငယ်နှစ်ယောက်တို့ကလည်းတင်းကျော်ဆိုသူနဲ့စကားမပြောဘဲထိုင်နေသောလူရွယ်ကိုပါခွေးချစ်ပူကလေးတွေနဲ့စင်ငါစင်ငါရိုက်ပစ်လိုက်ပါဗျ။ကိုတိုးဝင်းနောက်မှာမင်းနမမို့မင်းတို့ကနားနေရလားတွေ့မယ်။မချိနဖို့မနှက်ပြန်လာခဲ့ဦးမယ်။လာလာတရားလုံးကိုခေါ်ပြီးလာခဲ့။ကိုပုရိုလ်အဖွဲ့တကြီးတရားနဲ့ခေါင်းကသွေးတွေကြကထွက်သွားပါရယ်။ဟစ်ကောင်ချီဖို့ပြီးတော့မပေးဘူးကမချိနဲ့ရင်လိုက်ခဲ့။အသေးစိတ်တက်ပြရမှာ။ကျမအတွက်နဲ့အခုလိုရှာသားတွေရံများကုန်ပြီ။မထူးပါဘူး။တရားတရားရံဖြစ်လိုက်ချိရိုက်လိုက်လူကြီးတွေဖြန်ပြလိုက်ပြီးသွားလိုက်အမြင်တည်လိုပါပဲ။ဤကဲ့သို့ရံမွေးတွေဖြစ်ပြီးနောက်ပိုင်းလက်ပံလာရှာသားတွေပျောက်ချက်သားကောင်းနေပါရယ်။တရက်လဲမဟုတ်နှစ်ရက်လဲမလားလက်ပံလာရွာသားတွေညနှောင်းတို့ဆိုင်မှာချမ်းရီလာမတောက်တော့ကိုတိုးဝင်းတို့ကတော့ပုံမှန်လာပြီးတော့တောက်ပြန်ပါတယ်တရက်ကိုတိုးဝင်းရဲ့ညီကိုဝမ်းခွဲတော်သူကိုတန်းမြင့်တယောက်လဲခွင်းတို့ရွာသူပြန်လာစင်ဟစ်တိုးဝင်းမင်းတို့နဲ့ရှင်ဖြစ်ထားတဲ့ကောင်းတွေဦးလာပေထန်းတော်အောက်ကချမ်းရီဆိုင်မှာလာမတောက်တာနှစ်ရက်ရှိပြီမင်းကိုပြောမလို့မစုံသားနဲ့ပြောပြဖို့ဟေးဟုတ်လားကြီးကောင်တွေချိန်ငိမ့်နေတယ်မှတ်တာမိမဆိုင်မှာအချိန်နေမကောင်းတော့ယောက်ျားဆိုင်မှာသွားတောင်းနေကြတာပါလားဒီကောင်တွေဘာလို့ကြံနေလဲမသိဘူးနော်တတိထားပြီးနေရောကဲငါရွာရဲသွားတော့မယ်ဝင်းတော့သွားအောင်လေကွာမတော့တော့ဘူးကိုကတော့ဆိုင်မှာတောက်ခဲ့ပြီးပြီသူတို့အနည်းရနေတမ်းမြင့်ထွက်သွားပါတယ်ကိုတိုးဝင်းတို့လူစုလဲထမ်းရီဖို့ရှင်းပြီးပြီးတော့ရွာရဲကိုဝင်လာခဲ့တယ်အချိန်ရညနေ၄နာရီခန့်ရှိပြီထမ်းရီဆိုင်အားရှောင်းရနေတော့ပြဒနာဖြစ်ပြီးတော့နှစ်ပတ်ခန့်ကြာတဲ့အထိလက်ပံလာရွာသားတွေချင်းငိမ့်နေတဲ့အတွက်ကိုတိုးဝင်းတို့လူစုလည်းအမှတ်တမဲ့နေခဲ့ပါဗျ။အ
အခုရဲ့ပိုင်းမှာကတော့မိုးမကြခင်ကိုင်းနေရသိနေပြီမို့လို့လူငယ်ကာလသားတွေရှိခင်ကလို့ထန်းရီဆိုင်ကိုလူသွားလာကျဲသွားပါတယ်ထို့အချိန်နေကင်းတနာရီခန့်လက်ပံလာရွာသားလေးရောက်ညာနှောင်းရှောင်းတဲ့ထန်းရီဆိုင်ကိုရောက်လာပါတယ်ဟာဟာအတော်ပဲဆိုင်မှာတီရွာကောင်တွေတကောင်းမှမရှိဘူးဟေးကောင်သိန်းကျော်မင်းများနောက်စိုက်တယ်မဟုတ်လားဆိုင်နောက်ကိုခေါ်သွားရိုးရိုးမရရင်ဆန်းဆန်းလုပ်ပစ်ကွာကိုပုဆိုသူပြောပြီးတယောက်ချင်းသိန်းကျော်အချင်းကတတ်မိုးရှိတယ်နော်ဘယ်ကောင်းမှမရှိတော့ညာနှောင်းစီကိုသွားအားပေးတဲ့သူတွေကအားပေးတော့သိန်းကျော်သွေးနှစ်ချင်ရောက်ပြီးညာနှောင်းကိုတာပြောမရပြောပြောပါတယ်ရှစ်ထွက်သွားကျမမှာယောက်ျားရှိတယ်ဟဟမင်းယောက်ျားချမ်းမင်တက်နေပျော်နေတဲ့ကောင်ပါလာပါချစ်လေးရလွတ်လွတ်လွတ်ဆန်းခွေးမျိုးညာနှောင်းလဲသိန်းကျော်ကဆွဲလဲတဲ့အတွက်နောက်ကိုပြစ်လဲကြဆန်လက်ကမျိုးနဲ့ထိမိသွားပြီးတော့မှုံသူနေသောသိန်းကျော်ရဲ့ခေါင်းကိုမြို့နဲ့အာကုံရှိုက်ချလိုက်ပါတယ်။တောက်ကမ်းမငေါ့နောင်လို့တယ်။ကဲကွာကဲ။လက်ဘင်းကိုအာကုံညှစ်ပြီးတော့ခေါင်းနဲ့မြေကြီးကိုအချိန်များစွာဆွဲရိုက်ပါတယ်။နေရာသည်ဖြစ်၍မြေကြီးကမာကျောနေတယ်။လက်ဘင်းကိုကျူပြီးမျက်ဖြူလံကညင်ကျသွားတယ်။လက်ပံလာရွာသားတွေနဲ့ညာနှောင်းတို့တဲအတွင်းမှာရုံရင်းဆန်ကပ်ဖြစ်နေရကုန်။လဲနဲ့တဲတို့ထွက်လာတော့တမ်းမြင်မြင်သွားပါတယ်။ဒါကြောင့်လဲကိုကစုံဆိုင်မောင်းသွားတယ်။သူ့လဲကိုကိုပါထွန်းရှိတဲ့ဦးလှဖေချန်တော်ရဲမှာဖြစ်ပါတယ်။ထို့အချင်းကိုပါထွန်းကချမ်းမင်ပေါ်မှာချင်းဦးရီကိုဖြုတ်လိုက်တလိုက်လုံနေတဲ့အချိန်။တမ်းမြာအောက်ကနေလှမ်းအော်တယ်။ကိုပါထွန်းဖြုတ်ကိုပါထွန်းဖြုတ်ချုပ်ဒီမှာချမ်းမင်ပေါ်မှာခမ ्या မိန်းမနဲ့လက်ပံလာရွာသားတွေတဲထဲမှာရုံးဆန်ခတ်ဖြစ်နေတယ်။အချိန်နေမကောင်းဘူး။ဘာ?ချမ်းမင်ပေါ်ကအတန်တန်ထွက်လာပြီးတော့လင်းမြန်စွာဆက်လိုက်ရ။အမလေးစိတ်လုံရှားစွာနဲ့ဆက်လိုက်တော့အောက်ခြေမှာရင်းထောင်လေးကချင်းမနေမိပဲချော့ကြတော့မြို့သုံးဦးပါပါတဲ့အတွက်အောက်ကိုအရှင်ပြင်းစွာကြပြီးဇက်ကျွေးနေရာမှာပဲပွဲချင်းပြီးတည်ဆုံသွားပါတယ်။ဖြစ်ရလေဗျာ။ထို့အချင်းချမ်းမေအောင်မှာချမ်းရီတောင်းနေသူနှစ်ယောက်တမ်းမြင့်နဲ့ဆိုင်ကူကောင်လေးသာရှိပါတယ်။တနည်းရင်လင်းရောမရပါတည်ဆုံသွားခဲ့ပါတယ်။ထို့တဲ့င်းကိုကြပြီးတော့ရွာတွေကရောလေကွင်းတွေကရွာသားတွေချမ်းရီဆိုင်ကိုစုပြောင်းရောက်ရှိလာပါတယ်။လက်ပံလာရွာသားတွေစက်ပြောက်ငှက်ပြောက်ပျောက်ကုန်ပြီ။တမ်းမြ၊ဒီကောင်တွေကိုအကုန်မှတ်မိလိုက်တယ်။ရဲတွေလာရင်ဒီကောင်တွေဖယ်ပြေးမလဲ။ဒီကောင်တွေကိုထောင်မချပဲအသေးသက်ဖြစ်ဖို့ကောင်းတယ်။တေဆုံးသူတွေရဲ့အလောင်းနှလောင်းကိုသူတို့ရဲ့ရှေ့မှာပြင်ဆင်ထားလိုက်တယ်။ဦးလာဖေကအင်ရှင်တပွဲတောင်းဝင်ရှုကအလောင်းတွေမြေကြီးအတွက်ဆောင်ရွက်နေပါတယ်။နောက်တနေ့မှာတော့လက်ပံလာရွာသားတွေအားလုံးဖမ်းမိသွားပြီဖြစ်ကြောင်းကိုလည်းပြောပါတယ်။အလောင်းနှလောင်းကိုကြည့်ပြီးတော့ရွာသားတွေကလည်းတောက်တခေါက်ခေါက်ဖြစ်နေပါတော့တယ်။ကိုပါကျွန်းတို့လင်မယားကချမ်းတက်ရအလုံးမရှိတဲ့ကာလလည်းရွာသားတွေရဲ့အိမ်မိုးချင်းခွေလေခွင်းနဲ့လေထိုးရှားထုံးအခချင်းခွေမရှိဘဲကြုံတလို့ဝိုင်းကူလုပ်ပေးတယ်။ထို့အချင်းသူတို့တဝမ်းတစ်ခါစားရေးတောင်ရေးမပူရစစ်ဆန်ရေးလည်းကောင်းလာတယ်။သူတို့ရွာကိုရောက်စဉ်ကလည်းလမ်းစီတက်တက်နဲ့ရောက်လာခြင်းဖြစ်တယ်။ရွာသူရွာသားတွေကဥလဖေဥသိအောင်တို့ရဲ့ကြည်ရှုဆောက်ရှောက်မှုနဲ့အဆင်ပြေပြေနေနိုင်ခြင်းလည်းဖြစ်ပါတယ်။တူနဲ့တူကိုင်းကျွမီကျွန်ကိုင်းမီနဲ့သန်းပိုင်ရှင်နဲ့မိသားစုတွေတပွဲဖြစ်နေပါဗျ။ယခုလိုလင်းရောမရပါကြပြိုင်နဲ့တည်းတည်ဆုံကြတဲ့အတွက်မိမိတို့မိသားစုတွေကပျက်စီးသွားသည်နဲ့ဝမ်းနဲ့ကြည်ခွဲစွာငိုကြွေးကြပါဗျ။တမလွန်ရောက်တော့ကိုပါထွန်းနဲ့မမြနောင်တို့ကလည်းသူတို့တင်လွန်ပြီးမှရွာသားတွေသူတို့ပေါ်ထားတဲ့တန်ရောစင်ကိုတွေ့၍စိတ်မကောင်းဖြစ်နေပါဗျ။သူတို့ဒီဘဝကမချွတ်မလွတ်သေးသမျှဤရွာသူရွာသားတွေရဲ့ဆောက်ရှောက်နေမယ်လို့ဆုံးဖြတ်လိုက်တယ်ဒါပေမဲ့လူဘဝဖြစ်စဉ်ကချမ်းမင်တက်ထဲရောင်သောဆွဲလမှုကသူတို့ဝိညာဉ်ဘဝအထိပါရှိသွားပါတယ်။တခါတည်းရွာသူရွာသားတွေချမ်းမင်ဘဝချမ်းမြူဝရီကိုဖြုတ်ပြီးဆင်းနေသောကိုပါထွန်းကိုတွေ့တယ်လို့ဆိုသူကဆိုတယ်။မမြနောင်ရှောင်းခဲ့တဲ့ထဲရီတဲမှာလည်းညဘက်ဖြစ်သွားဖြစ်လာတဲ့ရွာသားတို့ထဲကလှူရှားနေတဲ့လူတွေကိုတွေ့တယ်လို့ပြောဆိုလာတယ်။ချမ်းသမားလင်မယားမချွတ်မလွတ်မှန်းသိတဲ့နောက်သူတို့နေခဲ့တဲ့တဲနဲ့ထဲရီဆိုင်ကိုဖျက်ပြီးတော့ပုံထားလိုက်တယ်။တရဦးလာဖေစနေထုံးွေကိုအိမ်မက်ပေးတယ်အိမ်မက်ချင်းမှာသူတို့လင်မယားရွာဝင်ကိုသိန်းချမ်းမင်မှာနေတယ်လို့ပြောသွားတယ်။ချက်ချင်းလန့်ကျင်တော့မရှိသူတို့မြင်ရတဲ့သူတွေကလည်းခဝဝေးကသာမြင်ရပြီးတော့ပျောက်သွားတတ်တယ်။ရွာသားတွေကိုသူတို့လင်မယားဝိညာဉ်ကကုညီဆောက်ရှောက်နေရကိုနောက်ပိုင်းရွာသားတွေသိလာတယ်။ပထမကျင်းရွာတွေကဦးသိန်းအောင်ရဲ့လှဲနဲ့နွားတွေကိုအိမ်ထဲမှာထားရင်မနှက်မိုးလင်းတော့နွားသရှင်နဲ့လည်းမရှိ။အိမ်မောကျနေတဲ့ကျင်းနွားနှကောင်ကိုလဲမှာကောက်ပြီးမောင်းထွက်သွားတယ်။ညာနွားနှကောင်ကိုနွားချင်းကုတ်ထဲမှာအသေးချာချီထားတယ်။လဲကိုအိမ်ရှိမှာထားနေကြလဲထောက်ခွနဲ့ထောက်ပြီးထားတယ်။မိုးလင်းတော့လဲရောနွားပါမရှိ။နွားနှကောင်ကလည်းထွားကြပြီးတော့ချုံမောလှတယ်။
လဲရလဲဝယ်ထားတာသုံးနှစ်ပဲရှိသေးတယ်။ဦးတယောင်တို့ဆင်မျိုးသားချင်းနဲ့အနီးနားကရွာရီထိတိုင်ကိုလိုက်ရှာကြပါတယ်။တရက်ကနေနှစ်ရက်ကူးသွားတယ်။လဲနေနွားရဲ့သတင်းကိုမရ။သူကြောင့်ရှာဖွေခြင်းတွေကိုလက်လျှော့လိုက်ကြတယ်။တတိယမြောင်ညမှာပဲအိမ်မက်ချင်းများနောင်တို့လင်မယားရောက်လာတယ်။မနှက်ဖြံမဦးရန်ရွာအနေငကြီးရိုင်ကိုသွားတဲ့လဲလန်အတိုင်းနေ့တနေ့တနာရီအရောက်လာခဲ့ပါတဲ့။လဲနေနွားကိုတွေ့ရမယ်လို့လာပြောသွားတယ်။မနက်မိုးလင်းတော့သမတ်တွေတူရီရောက်ဖော်ရီကညာမတ်တဲ့အိမ်မက်ချောင်းကိုပြပြလိုက်ပါတယ်။ဟာဒါဆိုစင်နိုင်လောက်လှဲကောက်ပြီးသွားကြမယ်။စောသေးရင်မဦးရန်ယူထဲမှာလှဲဖြုတ်ပြီးတော့နားကြတာပေါ့။တနာရီလောက်မှလှဲကောက်ပြီးတော့သွားကြမယ်။အိမ်မက်ကိုရှုံချစွာနဲ့ထမင်းစားတော့ပြီးဦးသိအောင်ရှေ့သမတ်လှင်းနဲ့မဦးရန်ရောက်ကိုသွားကြပါတယ်။မူရန်ကိုရောက်တော့အချိန်စောသေးတဲ့အတွက်နွားတွေကိုဖြုတ်ပြီးနေကိုလိုက်ပါတယ်။နေ့လယ်တနာရီခွန်းကိုရောက်တော့နွားတွေကိုကောက်ပြီးတော့ငကြီးရရွှာဘက်ကိုလှဲကိုမောင်းလာပါတယ်။ဟာကိုကြီးဟိုရှိမာလာနေရဲ့လှဲနဲ့နွားနှကောင်ကအကိုရဲ့နွားညူနဲ့နွားချမဟုတ်လား။ဟုတ်တယ်ကွ။ကောင်လေးတယောက်မောင်းလာတယ်လှဲပေါ်မှာလူတယောက်ပါသေးရဲ့။ဟေ့ကောင်လေးဒီလှဲနဲ့ဒီနွားတွေဘယ်ရောက်မောင်းလာလဲ။ဘာကြီးကဦးသိအောင်လား။အေးဟုတ်တယ်ကွ။ငကြီးရရွှာအထွက်ကလင်မယားနှစ်ယောက်ကကျွန်တော်ကိုလှဲပေါ်ခေါ်တင်ပြီးတော့မူရန်ချီကိုမောင်းသွား။လမ်းမှာဦးသိအောင်တို့နဲ့တွေ့လိမ့်မယ်။ဒီလူနဲ့ဒီလဲကိုပေးလိုက်လို့ပြောပြီးဆင်းသွားကြတယ်။ဒီလူကဦးတယောင်ရဲ့လဲကိုခိုးသွားတဲ့သူတို့ဆုံးမထားလို့လည်းပြောသွားတယ်။သူတို့လင်မယားနာမည်ရောပြောသွားသေးလား။ပြောတော့မပြောဘူး။တယောက်ကကဲမြောင်နှောင်းရင်လဲဘောကစင်ကြဆုံးလို့ပြောတဲ့တော့ကြားလိုက်တယ်။အေးကျေးဇူးပဲ။မင်းလဲကိုမောင်းပို့ပေးတဲ့အတွက်မဖို့ယူသွားအောင်ကွာ။လူငယ်လေးကဦးတယောင်ပေးသောပတ်စံကိုယူပြီးတော့လဲဘောကနေဆင်းသွားပါတယ်။ဦးတယောင်ကသူ့လဲကိုမောင်းဖို့လဲဘောကိုတက်လိုက်တယ်။ကျွတ်ထုတ်ထားခြင်းခံရပြီးတော့မျက်နှာရှက်ပြီးလှဲ့အိတ်နေသောသခိုးဆူသူဟာဟိကောင်မင်းမျက်နှာမောင်းလိုက်စမ်းဟင်ပီတိုဆံမျက်ကြီးပီတိုမဟုတ်လားဟုတ်တယ်ဒီကောင်ဖေးရှုံလို့ငါရဲ့လှဲနေနွားကိုခိုးသွားတာအသားတွေကလောက်ထွက်တဲ့ကောင်ရွာကြမှာရဲတန်ရမယ်ပီတိုကဥသိအောင်စနေနဲ့ဆွေမျိုးနှိဆက်တော်တယ်အလောက်ကိုမဲရမလို့ဖဲနဲ့လောင်းကစားမှာပြုံးမွေးနေသူတရွာသားလင်မယားကတလုတ်စားဖို့သူ့ကျေးစုကိုတည်တတ်သေးတယ်ကိုပါချုံနှုတ်တဲဆောက်ဖို့ရင်းဆွေးရင်းထောင်လုပ်ဖို့ဝါရီလိုအပ်စင်ကဦးသိအောင်ရဲ့ချမ်းတွင်ကဝါပင်လေးကိုလူတလူခုတ်ယူစေခဲ့ပါတယ်။ချမ်းပင်ကချမ်းရင်မထွက်သေးခင်အထိငွေလည်းမရှိသေးတော့ဥလားဖေတို့အပေါ်တာဝန်ပြီမှဆရဲအတွက်အိမ်နီးချင်းတွေကသူတို့လင်မယားကိုအလှဲ့ကျအိမ်ခေါ်ပြီးတော့စားဝတ်နေရေးဖြည့်ရှင်းပေးခဲ့တယ်။ချမ်းရင်အချို့တောက်ချင်တယ်လို့ဆိုရင်ဦးဖျားဖျားလာပူပေးလိမ့်ရှိတယ်။ဒါကြောင့်သူတို့လင်မယားအားရွာသားတို့ကခင်ကြတယ်။သူတို့လင်မယားကလည်းပြောတတ်ဆိုတတ်သူတိုင်းနဲ့တရားပေါင်းတတ်တယ်ဦးတယောင်တို့လင်မယားကတော့ညာနှောင်းတို့ဝိညာဉ်လင်မယားကလဲနဲ့နွားကိုပြန်ရှာပေးတဲ့အတွက်ကိုသိန်းရဲ့ထမင်းအောက်ကိုလာပြီးကျေးဇူးတင်စကားအခါခါပြောတယ်။စက်သားဟင်းနဲ့ထမင်းမွဲပြန်လာချကျွေးတယ်။ဦးတယောင်ရဲ့နွားတွေကိုပြန်တွေ့တဲ့ကိစ္စအကြောင်းပြုပြီးတော့ရွာသားတို့ကလည်းအကြောင်းကိစ္စရှိလျက်ဆွတောင်းကြအကူအညီတောင်းကြတယ်။တောင်းတဲ့အချိန်ပဲကူညီမှုကိုရှာကြတယ်။တရမကတော့ဦးလာဖေရဲ့အသက်ကိုလည်းကယ်ဘူးသေးတယ်။ဦးလာပေလဲကွန်းထဲမှာအလုံးလုံးရွှေမောပန်းလာတဲ့အတွက်တဲကိုပြလာကရှေးတောက်ရံရှေးကိုခလိုက်ပါတယ်။ရှေးခတ်ပြီးတောက်ရံပြလိုက်စမ်းမတောက်နဲ့မတောက်နဲ့နားထဲမှာယောက်ျားတယောက်တန်ကိုကြားလိုက်ရတယ်။ဤသည့်ကိစ္စကြောင့်မတောက်ရတယ်လေလို့စိတ်ထဲမှာတွေးပြီးတော့ရှေးခွက်ထဲကိုကြည့်လိုက်တော့လာလာရှေးခွက်ထဲမှာအိမ်မြောင်ခြေတုံးပါလား။ဖေယားဖေယားကန်တီပဲလို့အိမ်မြောင်ရဲ့ခြေတုံးကအလွန်ပြင်းသောအစိမ့်မျိုးဖြစ်တယ်။အိမ်မြောင်ခြေအမဲနဲ့အဖြူရောကိုပစက်သေးဝမှာကတည်သွားနိုင်တယ်ချိုးဖြစ်မျိုးကိုလည်းကြုံမှုပြီးဖြစ်တယ်။ရွာဦးဖုံးကြီးကျောင်းကကိုရင်လေးတပါအိမ်မြောင်ချီကြောင့်ပြန်လုံတော်မူခဲ့ဘူးတဲ့။ကိုရင်လေးရှေးတောက်ပြီးတည်သွားတာနဲ့ဘိန်းတော်ဆရာကိုပြင့်ပြီးဆစ်ဆစ်ခိုင်းတယ်။ထိုဆရာကြီးကဆစ်ဆစ်ကြည့်တော့အစိတ်တစ်မျိုးကြောင့်တည်ဆုံးတယ်လို့မှတ်ချက်ပြီးတော့လိုက်လံရှောက်ပွေကြည့်တော့ကိုရင်လေးခတ်တော့လိုက်တဲ့တောက်ရီဦးဖုံးပေါ်မှာအိမ်မြောင်ချီတုံးလေးတုံးခန့်ကိုတွေ့တယ်။ဦးဖုံးနဲ့တောက်ရီခွက်ကိုမှောက်ပြီးတော့ထည့်ထားတယ်။ကိုရင်လေးရှေးခတ်တော့တော့ပျော်ဝင်နေတဲ့အိမ်မြောင်ချီတွေပစက်သေးကွန်ဝရကနေတည်ဆုံသွားခြင်းဖြစ်တယ်လို့ဆရာကပြောတယ်။ရှင်ဦးပေါ်ကျတဲ့ထုတ်တန်းမှာအိမ်မြောင်သုံးလေးကောင်တွေ့ရတယ်။ဒါကြောင့်အိမ်မြောင်ခြေတုံးသာဥလားဖေးရဲ့ဝမ်းပိုက်တယ်ဝင်သွားပါကကိုရင်လေးကဲ့သို့ပင်တည်သွားနိုင်ပါတယ်။အမေရသောအတန်ရှင်ကဥပကျွန်ရဲ့အတန်ဖြစ်ကြောင်းဥလားဖေးသိလိုက်ရတယ်။အိမ်ကိုပြောင်းလာတော့ဇနီးတွေကိုပြောပြတော့နောက်ပိုင်းရွာရဲရလူတွေလည်းသိကုန်ပါတယ်။ဤသို့ဖြင့်ရွာသူရသားတွေနဲ့ဝိညာဉ်တရေလင်မယားတို့အခက်ခဲမှန်သမျှကိုသိအောင်ကိုကြီးတလုံးမသိစေဘဲနဲ့လဲကိုကြီးခဲ့ပါဗျ။မိုးကြကာစဥစုမပေါ့စအေးသိန်းတို့တငယ်ချင်းသုံးယောက်ပုံနှုတ်ဖို့တောင်းတေးသေးလေးတလုံးကိုရှူပြီးတော့လဲခွင်းထဲကိုထွက်လာခဲ့ပါဗျ။
မိုးရွာလိုက်နေပူလိုက်ဖြစ်နေပြီးတော့မြေဩဇာအခြေရုကလည်းမှုန်လေးတွေစုပြုံထွက်လာတတ်ပါတယ်။ထိုနေ့မတိုင်ခင်တညာလုံးမိုးရွာချလိုက်တဲ့အတွက်နောက်တနေ့မှလည်းမိုးဖွဖွဲလေးရွာနေတယ်။ကလေးတစုရွာပြင်ကိုထွက်လာကြရင်နဲ့ကိုသိန်းရဲ့ချမ်းမင်နေအောက်ရောက်ပေါ့ဆာကဂျီပင်နေပေါ်မှာချမ်းရည်ရှောင်းတဲ့ဥပထွန်းတို့လင်မယားတရေဖြစ်နေလို့အမေပြောတယ်။မဖြစ်နိုင်ပါဘူးကွာ။ဖြစ်တယ်။သူတို့ကစိတ်ကောင်းရှိတယ်တဲ့။တို့ရွာကိုဆောက်ရှောက်နေရတဲ့ဒါဆိုမှုဝိုင်းနှုတ်ပေးဖို့ခေါ်သွားကြမယ်။ဟဲမခေါ်နဲ့ငါချောက်တယ်။သူတို့ကမချောက်ဘူးတဲ့။ဒါဆိုငါခေါ်သွားမယ်။ဦးလေးတို့သားတို့နဲ့လိုက်ပြီးတော့မှုဝိုင်းနှုတ်ပေးပါလား။ဟမ်ပေါ့ဆာငါမလိုက်တော့ဘူးပြက်မယ်။အလကားပူစုမနင်ချောက်တမန်တီလို့ငါနောက်ပြောင်တာပါ။ဥပထွန်းတို့ကငါတို့လိုကလေးတွေနောက်ကိုမလိုက်ပါဘူးလို့ပြောဆိုပြီးတော့ထွက်လာခဲ့ကြပါရယ်။လာကွာလမ်းအတိုင်းမသွားပဲလေကင်းနေရဲသွားကြရိုးပြက်အဆွေးပုတ်တွေပေါက်နေတဲ့ကောက်ရုံးမော်တွေရှိတယ်။ဟေ့ဘူစုမဒီလာခဲ့ဘာကြီးဦးစံတန်းတို့လေကိုသွားကြမယ်။ဒီတိုင်းရှာသွားကြမယ်လေကွာ။လာပါဦးလေးစံသိန်းလေကွင်းထဲကိုသွားကြမယ်။ပေါက်စားနားရဲသူပြောလာတော့အတန်ကြားလိုက်စဲအစာပိုင်းမှာကြောက်လန့်ထိလန့်သွားတော့လေ။ဥပကြွန်လိုက်လာပြီးတော့ကုညီနေရာကိုသဘောပေါက်သွားပါရယ်။မကြခင်ဦးစံသိန်းလေကွက်ထဲကိုရောက်လာပါရယ်။ရိုးပြက်တွေခုတ်ထားပြီးမင်းမရှိဘဲထားခြင်းကြောင့်မိုးတပြိုင်တပြိုင်နဲ့ရွာချတော့မြေမှာကက်ကာပင်စီအပုတ်တို့ကနေမှုရီထွက်လာပါတယ်။ဟာမှုရီတွေ့လား။ဟုတ်တယ်ကောက်ရုံးမှုရီကသူတို့သုံးယောက်ဦးစံသိန်းလေကွက်အတွင်းကိုပတ်ရှာလိုက်ပြီးတော့တယောက်ကို50သားနီးပါးခန့်ပေါ့ဆာကတပိတ်သားနီးပါးရှာပါတယ်။အာအမေဘူစုမမှုရီကိုတွေ့ရဝမ်းသာအားရနှုတ်ဆက်။မမြင်ရသောဆားတစ်ခုကနောက်သို့တွန်းလဲခြင်းခံလာရပါတယ်။ငါ့ကိုဘယ်သူလဲမသိဘူးစောင့်တွန်းလိုက်တယ်။ဘာဖြစ်သွားသေးလဲ။ဘာမှဖြစ်ဘူးတွန်းလိုက်လို့လဲသွားတာ။ဟေးပူစုမနောက်ကိုဆိုးလာမြင်မြန်ဘာလို့လဲဘာတွေ့လို့လဲပေါ့ဆာဟိုမှာကြည်စမ်းပူစုမနှုတ်မဲ့မုံနာမှာဟေးမွေးမဟုတ်လားဟာမွေးမွေးတွေ့လားပူစုမနင့်ကိုဥပထွန်းတို့လင်မယားကကဲလိုက်တာပူချင်းပေးမှရှိတဲ့ရိုးပြက်အောက်မှာခွင်နေသောမွေးမွေးကိုတပိုင်းတစမြင်လိုက်ရပါတယ်ရိုးပြက်အောက်ထဲမှာခွင်နေတာကံကောင်းလို့ပူစုမမသိတယ်ကဲတော်တော့ပြီမွေးလည်းတော်တော်လေးရပြီခါတိုင်းဒီမိုတဝက်တောင်မရဘူးအေးဟုတ်တယ်ပြန်ကြမယ်ဟေ့ကောင်ပေါ့ဆာဘူစုမလည်းလေဥပထွန်းတွန်းလဲတာကြောင့်ဘာကြောင့်ပြောရလဲမင်းတွေ့လို့လားငါတို့ရွာအထွတ်တော်ကငါတို့ဥပထွန်းလိုက်လာခဲ့ဖို့ခေါ်တာမင်းသိတယ်မဟုတ်လားအေးသိတယ်လေဥပထွန်းငါတို့နဲ့တကယ်လိုက်လာတာကွဟုတ်လို့လားမင်းလျှောက်ပြောနေရမလားမဟုတ်ဘူးငါတို့လေကွင်းထဲကဖြတ်တော့ငါနားထဲကိုဥစံသိမ်းလဲတဲ့တန်းသွားကောက်ရုံးမှုတွေအများကြီးရှိတယ်လို့ပြောလို့လာခဲ့တာမင်းလို့မြင်ပဲလေဆော့ဆော့ကတော့ဥပထွန်းလိုက်လာတယ်လို့ပြောရင်ငါတော့ပြန်ပြေးမိမှာဘူစုမဝင်ပြောတယ်။သူနဲ့မှုန်လို့သွားတော့ကလေးတို့ရောက်မွေပွေးရံကနေကောက်ွယ်ပြီးတော့တဲ့။ကလေးမိဘတွေကတဆက်ရွာသားတွေတီးကြရပါတယ်။ဘူစုမမိဘတွေကကျေးစုတင်လို့ရချမ်းမေအောက်ကနှက်ဆင်လို့လို့ရုပ်ကစိုးဆင်လေးတစ်ခုကိုလာဆောက်ပေးပါတယ်။ရွာသားတူကပန်းအိုလေးတစ်လုံးကိုလာထားပေးပါသေးတယ်။ဝါရင်းတို့ရောက်ခဲ့ပြီးမိုးကတပြိုင်ပြိုင်ရွာနေပြီးတော့တဲစီမဲကြီးကိုရွာချလာပါတယ်။နေရာအနက်ရှင်ပြင်းကျယ်တွေဖြစ်နေတယ်။ရွာလယ်မှာတော့ကားလမ်းရှိတယ်။ရှိအထက်နှစ်ပေမြင်ပါတယ်အိမ်လေးတို့ဝါဒရားနဲ့ပြင်ကလမ်းတွေမှာထိုးထားရတယ်အတွင်ပိုင်းကျတဲ့အိမ်တွေကလည်းလမ်းများကတာလမ်းမရှိတဲ့အတွက်မိုးရင်းဆိုလှင်းနေသွားတဲ့အတွက်ပဆိုးလံထမိန်လံရေကူးသွားတယ်ရှိကဒူးကောင်းထက်ပေါင်လင်းနီးပါးရှိတယ်ဒါကြောင့်မိုးရပြီဟေးဆိုတာနဲ့လှေတစည်းပိုင်ဝင်ထားပြီးတော့ကလေးတွေကြောင်းချူပိုးရေးကိုလှုပ်ရတယ်ရွာလယ်မှာမူလာရန်ကျောင်းရှိတယ်ရှိမှာရူးကျောင်းလေးတစ်ခုရှိတယ်နွေခါရှိမရှိအနက်ကငါးပေခန့်နဲ့တဲ့မိုးခါစင်တော့အကြောင်းကိုတရားဖောက်ထားတဲ့တာလန်းတာလဲရေပြင်အထက်မှာရှိတယ်ရိုးကပြောင်းနေပြီအကြောင်းပပက်လဲရွာပပက်လဲရေပြင်အတိသားဖြစ်တယ်ဝါဆူလာပြည့်ကျော်ကနေစပြီးတော့မိုးဟာနေရောညပါမပြတ်ရွာနေပါတယ်နေရာလဲပြင်းတယ်လို့မိုးကလည်းရက်တယ်လို့ကိုမရှိသူကရွာလဲလန်းအချို့နေရာတွေမှာရေတို့ဖုံးလန်းသွားပါတယ်မူလာရန်ကျောင်းလေးသာရေပေါ်မှာနှစ်ပေနီးပါးသာရှိပါတော့တယ်စမ်းမြင့်အထိပါရေရောက်နိုင်ပါတယ်ဘုတ်ကျူးနေမနက်ပိုင်းမိုးမရွာတဲ့အတွက်เจ้าหน้าริจาลันก็นี่ลาตูเนี่ยหลีเนี่ยลาตูริลาจาပြီးတော့เจ้าสาลาตินจาပါတယ်တမနယ်လုံးမရွာတော့မူอ่ะนี่แหละ7ตนาဤခံมาတော့မူကြီးแม่ကြီးကိုရွာပါတယ်ไอ้หนามูอ่ะမစဲသိတန်စွာရွာတော့နေတယ်ထိုချိန်မှန်ပရင်းကနေเจ้าပြင်ပတ်มาရှိတဲ့တစ်ပင်เนี่ยလေတိုက်လှောက်ခါနေရာကိုကြည့်ပြီးเจ้าဆီယမကြီးเนี่ยဆီယ2ယောက်3ယောက်တို့ဆီယမကိုမြင်လိုက်ကြပါတယ်အောက်ချိန်မိသားတွေကနူးပြီးတော့လေတိုက်အပြင်းတဲ့အတွက်လူကြီးတစ်ဖက်စာခန့်ရှိတဲ့ကုတ်ကိုပင်ကြီးကျောင်းဘက်ကိုရှိန်လာတယ်။အမြင့်တွေကလည်းဖြာထွက်နေခြင်းနဲ့ဝန်းငနဲလဲကြခြင်း။
လဲမကျအချင်းဖြစ်ပါတယ်ဆ ्याम မတွေကလည်းចောင်းသားတွေကိုတစ်ဖက်နေရန်ကိုကတ်စီတယ်ပင်စီကចောင်းဝင်းရဲ့နေရန်ပင်ဘက်မှာဖြစ်တယ်တစ်ပင်လဲကြပါကပင်စီမပြီးတော့လဲအကိုင်းခက်တွေပြီး၍ចောင်းမိုးပြူချနိုင်တယ်ဒါပေမဲ့လေးတန်မိုးတန်ကလွဲပြီးတော့ចောင်းပေါ်ပြူလဲတဲ့အတန်းမကြရခဏနေတော့ဆ ्याम မတွေចောင်းပေးပရင်ပေါက်ကနေပြင်ကိုချောင်းကြည့်လိုက်တယ်ဟမ်ဘလို့ဖြစ်တာလဲတစ်ပင်ကြီးကចောင်းပေါ်မလဲပဲကျောင်းဝင်းချန်စီရုပ်ပြင်ဘက်ကိုကန့်လန့်လဲကြနေပါတယ်။ကျောင်းဝင်းထင်ရပင်ခြေကပြိုလဲခြင်းမရှိလေတွန်းအားကိုဆန့်ကျင်လဲကြသွားခြင်းလည်းဖြစ်ပါတယ်။ဆရာဆရာမတွေဆရာတွေကလည်းအံ့ဩနေပါတယ်။တကယ်တော့ထိုကျောင်းဝင်းကျင်အနီးဝိညာဉ်လင်မယားရောက်နေကြပါတယ်။မိုးသည်ထန်နေစဉ်ကျောင်းသားမိဘတွေအိမ်ထဲကအခမ်းအနားရှိနေပေမဲ့တရွာလုံးရဲ့ရှင်သွေးတွေကျောင်းကိုရောက်ရှိနေသည်မိဘတွေရဲ့အိမ်ထဲကနေပြီးဝိညာဉ်လင်မယားအားသားသမီးတွေကိုတွား၍ဆောက်ရှောက်ပေးဖို့တတုတ်တုတ်ပြောဆိုနေပါတယ်။သူကြောင့်ချမ်းမင်ပေါ်မှာအခမ်းအနားနေရမဖြစ်တော့ဘဲနဲ့လာရောက်ပြီးတော့ဆောက်ရှောက်နေခြင်းပဲဖြစ်ပါတယ်။ကျောင်းပေါ်ကိုလဲကျလာတဲ့တစ်ပင်ကြီးကိုကျောင်းပေါ်မကြစေဖို့ကျောင်းဝင်းအပြင်ဘက်ကိုကြောက်အောင်လို့တကူးဆွဲနဲ့ကိုပြုတ်လုလိုက်ပါတယ်။ထို့နောက်ညနေပိုင်းလေမိုးအနှဲငယ်ညင်လာစပြုတ်လာပါတယ်။ဆရာမကြီးလဲကျောင်းသားတွေကိုပြန်လွှတ်လိုက်ပါတယ်။နောက်ပိုင်းဥပုံနေခံပြီးစတာပရင်းနဲ့တောက်ကြနဲ့ရဲ့ကျောင်းပိတ်ပေးလိုက်ပါတယ်။ထို့ကဲ့သို့ကူညီမှုမျိုးကိုအတိတရားရှိရှိနဲ့ကူညီပေးခဲ့ပါတယ်။ကျန်တဲ့သမားလင်မယားနှစ်ယောက်တည်ဆုံခဲ့ဒီမှာ3နှစ်ကျော်ပြီသူတို့ဝိညာဉ်လင်မယားနောက်ဆုံးကူညီမှုကတော့ဖုံးတော်ကြီးချောင်းကဖျားသုံးစုခိုးယူသွားတဲ့သခိုးတွေလက်ကနေဖျားတွေကိုပြန်လည်ရရှိဖို့စံပေးခြင်းလည်းဖြစ်ပါတယ်သူတို့ရွာမှာကိုးကွယ်တဲ့ဖုံးတော်ကြီးချောင်းနှစ်ချောင်းရှိတယ်ရွာဦးဝေပုံလာချောင်းနဲ့မင်္ဂလာရာမဖုံးတော်ကြီးချောင်းဖြစ်တယ်မင်္ဂလာရာမဖုံးတော်ကြီးချောင်းကတော့ရှိရှိကရွာတစ်ထီးတွေစစ်ပီးရှောင်းနဲ့လှူရန်သွားတဲ့ရှေးဟောင်းဖျားသုံးစုရှိတယ်ပကံခိကလည်းရနဲ့ပြုခိလည်းရသုံးစုဖြစ်တယ်။ဖျားသုံးစုကိုဖျားဆောင်ရှိမှပြီးလို့ရှိမှပူဇော်ခံထားပါဗျ။တရက်တင်းနံပွဲစားဆိုသူ၃ယောက်ကဖုံးတော်ကြီးကြောင့်လာတဲ့တယ်။ဖုံးတော်ကြီးအားကက်တီ၃ယောက်ကဝတ်ချွေငွေတွေကိုလည်းသူရမ်းပါတယ်။ဖုံးတော်ကြီးကအလှတန်းရရသောတကားကြီးတွေကိုအသီးနှံမျိုးစုံကိုကျွေးပါတယ်။သူဖြင့်သူတို့၃ယောက်ဖုံးကြီး၄ပေဖြောင်းသွားသည်။ကုံတဲ့တယောက်ကစကားဆလာတယ်ပြိုတွေကဖျားသုံးစုကိုကြင်ညိုလွန်၍အနီးကရှစ်ခိုးပူစော်ခြင်းလဲလို့ပြောတယ်။ထရကာဖုံးတော်ကြီးကဖျားတွေကိုအပြင်ထုတ်ပြီးတော့သူတို့သုံးယောက်ရှိကိုခြာကနှစ်ဖူးကိုကြမ်းမြင်တဲ့အချင်းချင်းထိခတ်၍ပူစော်ရှစ်ခိုးပါတယ်။တကားကြီးတို့ကအလှတန်းလေးရောသလိုဖျားတရားလဲတဲ့ကိုကြင်ညိုတာပဲ။ဟုံးကြီးနဲ့ကုံတဲ့သုံးယောက်တို့စကားထိုင်ပြောနေကြသည်မှာညာ9နာရီချင်းကိုရောက်ခဲ့ပါတယ်။ဖုံဖုံတပည့်တော်တို့အေးတောက်ချင်လို့ဖန်ခွက်5ခွက်လောက်ယူခွင့်ပြုပါဗျာ။ဟဲ့ကိုရင်လေးဟိုပြိုတွေကဖန်ခွက်၅ခွက်ရီးစီးပြီလားအေးမလင်းပါလို့လားပါပါတယ်ဖေဟာတပည့်တို့ကနေရာနဲ့သွာလာနေတာဆိုတော့ရှင်ငဲ့ရင်တောက်လို့ရအောင်လို့အေးမလင်းတွေဝယ်ပြီးသွားတတ်ပါတယ်ဖုံးကြီးကိုရှင်းပြပြီးတော့အဝယ်စားအိတ်တွင်ကလိမ္မော်တပလင်းစပါကလင်းတပလင်းကိုထုတ်ပါတယ်ကိုရင်လေးစီးပြီးပြီလားတော့ဖန်ခွက်၅ခွက်ချဲအေးမလင်းတွေကိုအဖုံးဖွင့်ကလိမ္မော်ရီ၂ခွက်စပါကလင်း၃ခွက်ထည့်လိုက်ပါတယ်လိမ္မော်ရီကဖန်ခွက်2ခွက်အပြည့်ရတော့လဲစပါကလင်ကတော့ဖန်ခွက်3ခွက်ကမပြည့်လိမ္မော်ရီတစ်ဖန်ခွက်ကိုဖုံးတော်ကြီးကကလိုက်ပြီးတော့ကျန်တဲ့လိမ္မော်ရီတစ်ဖန်ခွက်ကိုတော့ကိုရင်လေးကိုကလိုက်ပါတယ်စပါကလင်3ခွက်ကိုကုံတဲ့3ယောက်ကတယောက်တစ်ခွက်ယူတော့လိုက်ပါတယ်ဖုံးတော်ကြီးကလိမ္မော်ရီကိုကိုဆင်အောင်ဖုံးပြလိုက်ပါတယ်ထို့နောက်အခန်းထဲဝင်ကရှေးသွားတော့ပါတယ်ပြန်ထွက်လာကဖျားသုံးစုကဘီရိုတွင်းကိုထည့်ပြီးတော့ခတ်လိုက်ပါတယ်ထို့နောက်ကိုရင်လေးကလည်းဧည့်သည်3ယောက်ကိုဆောင်းကောင်းနဲ့ချပေးခိုင်းပြီးဖျားဆောင်ရှိမှအိတ်ခိုင်းစေပါတယ်ဖုံးတော်ကြီးလည်းစီစဉ်ပေးဆရာရှိတာတွေကိုစီစဉ်ပေးပြီးတော့အခန်းတွင်းကိုဝင်ကကျင်းဆက်ပါတယ်။ကုံတဲ့သုံးယောက်ကတော့ဆောင်းကောင်းတွေကိုကိုစီခွဲယူပြီးတော့အိတ်လိုက်ကြပါတယ်။ဟာဖုံမုံဖုံမုံဟဲ့မောင်ကျောင်းသားဘာလို့အတန်ပြဲနဲ့អော်နေရလဲ။ဖုံမုံဖះဒီပြိုထဲမှာဖះသုံးစုမရှိတော့ဘူး။ဟေးဖုံးတော်ကြီးလည်းအိတ်ခန်းကနေဝန်းငနဲ့ထထွက်လာပါတယ်။ဖះသုံးစုမရှိတော့ဘူး။ဟဲ့အောင်ကျော်အဲ့တဲ့ရီမျက်နှာသွားတက်တာလား။တပည့်တော်ဖះအာယုံစွန်လာကတော့ဘသူမှမရှိတော့ဘူးအပေါ်ပါတော့လားအိမ်သာတော့လားတော့ကြည့်စမ်းနင်းမြန်သွားစီစဖုံဖုံဘယ်မှမရှိပါဘူးဖះဟုတ်ပါပြီငါညာလိမ္မော်ကြီးတောက်ပြီးတခဏအတွင်းအိပ်ပျော်သွားတယ်ဂျင်းတို့ကအကြံနဲ့ငါ့ကိုတိုက်တာပဲစေးရှိန်နဲ့တော့မသိမ့်မိပဲစပွဲဝတ်တင်ထားမိတယ်ကိမောင်ចောင်းသားကိုရင်သောမနာနဲ့ကိုရင်ဇဝနာကိုတွားခေါ်ခဲ့ចောင်းသားလေးကစွန်စားချက်စီကိုပြေးသွားပါတယ်စွန်စားချက်မှာဦးစန်းသုံးပါးနဲ့ကိုရင်ចောင်းသားတွေအာယုံဆုံးအတွက်စီစဉ်နေပါဗျ။ကိုရင်သောမနာနဲ့ကိုရင်ဇဝနာတို့ရောက်လာတယ်။ကဲ၊ထမ်းမနေနဲ့။ရွာထဲသွား။ចောင်းကခောပကလူကြီးတွေကိုទីလာ။ទីပါတယ်။အေး။အမြန်ဆုံးသွားပြီးတော့တကာကြီးနှစ်ယောက်သုံးယောက်လောက်ခေါ်လာခဲ့
နိုင်ဝက်ခန့်ကြတော့ကောပကလူကြီးတို့ရောက်နေကိုရဲ့နှစ်ပါးပြောင်းလာပါတယ်။ဖျားပြောက်သွားတဲ့ကိစ္စကောပကလူကြီးတွေကိုပြောပြတယ်။ကောပကလူကြီးတွေကရဲစခန်းတိုင်လုံးကတိုင်အနီးပါလှက်ပက်ရှာသူကရှာနေအလုရှုံနေပါတယ်။ရဲတွေကလည်းလာရောက်စစ်ဆေးတယ်။သူကိစ္စအမြန်ဆုံးစုံစမ်းပေးမယ်လို့ပြောဆိုပြီးပြန်သွားတယ်။ရှာသားတွေဖုန်ကြီးကျောင်းကနေဖျားသုံးစုပြောက်သွားတဲ့အတွက်ကိုသိန်းချမ်းမေအောင်မှရှိတဲ့ကျောင်းဆောင်တို့သွားရဲ့ဝိညာဉ်လင်းများကိုအပြေးလွှားအသိပေးလိုက်ပါတယ်။ထိုထဲမှာဥလာဖေလည်းပါတယ်။ဥလာဖေနား၌ဘာမှစိတ်မပူနဲ့သုံးရက်အတွင်းဖျားသခိုးတွေကိုဖမ်းလိုက်မယ်လို့ထိုတန်ကိုကြားပြီးတော့ပျောက်သွားတယ်။ထို့ကြောင့်ဥလာဖေကောပကလူကြီးတွေနဲ့ဖုံးတော်ကြီးတို့ကိုလည်းအသိပေးပြောကြားခဲ့ပါတယ်။မြောင်ရီတထုံသွားတဲ့လမ်းပေါ်မှာကာလီငါစီတက်ရက်နေတယ်။ဘာကြောင့်ရက်နေရလဲ။ရှောင်းတခွင်စစ်စေးလို့ကြားတာပဲ။ဟာပြဿနာပဲ။ကဲအလုံးကားပေါ်ကဆက်မိကြပါအလုံးခိုင်းတဲ့တန်းလို့ပါဟဲ့လူတွေဘယ်သွားမလို့လဲမသွားနဲ့ရှက်ကဲဒီလူတွေကိုမတင်ကားကိုရှက်ခိုင်းလိုက်ဒါပေမဲ့လူသုံးယောက်လုံးမရှက်ဘဲနဲ့လမ်းပေါ်ကနေလမ်းမေးကိုပြေးဆင်းသွားပါတယ်အကောက်ခုံဝန်းတန်းတွေကထိုလူတွေထွက်ပြေးရနောက်ကိုစီးရီလိုက်ခဲ့ပါတယ်မကြခင်မှာပဲထွက်ပြေးသူနှစ်ယောက်ကိုမိလိုက်ပါတယ်နောက်တစ်ယောက်ကိုရှက်ခိုင်းရမမိရတဲ့အတွက်ပြေးနေသောခြေထောက်ကိုပြစ်ပြီးတော့ဖမ်းလိုက်ပါတယ်ချွန်းတော်ရဲစခန်းကသတင်းပေးပို့ချက်ရမင်္ဂလာရာမဖုံးတော်ကြီးကနေခိုးယူသွားသောဖျားသုံးစုကိုပြန်လည်ရရှိပြီဖြစ်ကြောင်းသတင်းပို့လာပါရယ်။ရဲစခန်းကလည်းသူတို့စခန်းကိုလူတစ်ယောက်ကလာပြီးဖျားသုံးစုနဲ့တူရှီအောင်ပစ္စည်းတွေခိုးထုတ်တဲ့အဖွဲ့ကိုတထုံကားလမ်းပေါ်မှာစောင့်ဖမ်းဖို့သတင်းလာပို့တဲ့အတွက်ဖမ်းမိလိုက်ခြင်းလို့ပြောပါရယ်။သတင်းပေးသူရဲ့နာမည်ကဥပထုံးလို့ပြောထားတယ်။ကောပကလူကြီးတွေရဲစခန်းကိုသွားပြီးတော့ပျောက်သွားတဲ့ဖျားသုံးစုဟုတ်မဟုတ်ကိုသွားကြည့်တော့မှန်ကန်ကြားအတည်ပြုခဲ့ပါရယ်။ရှဲကဖမ်းဆီးရမိခဲ့တော့လေတရားရုံးကလူစုတွေကိုရှုံးတင်တရားဆွဲဆိုမှဖြစ်တဲ့အတွက်တရားခဏ်တွေကိုရှုံးတင်ပြီးတာဆောင်ကသာအရောက်ပို့ပေးမယ်လို့ပြောပါရယ်ထိုချိန်ကနေစပြီးတလားမတိုင်ခင်တရားဝန်ကိစ္စတွေပြီးပြည့်၍ဖျားသုံးစုအားအကြောင်းကိုပြန်လည်ပေးဆောင်လာပါရယ်ဥလဖေကိုကောပကလူကြီးတွေကလည်းရွာသားတွေလည်းဖျားသုံးစုအကြောင်းကိုရောက်ရှိလာပြီးနောက်ရက်မှာဦးတရဲ့ချမင်းအောင်မှရှိတဲ့အကြောင်းဆောင်ကိုစသားဟင်းစသားကျော်ချမင်းမုံတို့ကိုရှူဆောင်ပြီးကျွမ်းမွေးကြတယ်ရဲကိုတရင်ပေးရသုံးရက်အတွင်းပြောင်းလိုက်တယ်မဟုတ်လား။ရွာသူရွာသားတွေကောပကလူကြီးတွေကဲ့သို့ဝိညာဉ်လင်းမယားကိုလျှောက်ပြီးတော့ကျွမွေးတီကိုဆရာတော်ကြားသိသွားတော့ဥလဖေပါဝင်အားလုံးကိုကျောင်းကိုခေါ်ခိုင်းလိုက်တယ်။အားလုံးကျောင်းကိုရောက်တာနဲ့တခါကြီးတို့ချမ်းမင်မောင်ခိုးတွေ့နေတဲ့ချမ်းတက်မယားလင်းမယားဝိညာဉ်လင်းမယားရွာသားတွေရဲ့ကိစ္စတွေအခုဖုန်ကြီးတို့ဖျားပြောက်တဲ့ကိစ္စတွေကိုကုညီတောင်းလို့ကုညီခဲ့တယ်။သူပြောတဲ့အတိုင်းသုံးရက်အတွင်းပြန်တွေ့တယ်။ဒါပေမဲ့တခါကြီးတို့စဉ်းစားကြည့်လူဘဝဌာနကုသိုလ်နဲ့လို့တရားဝဉ္ဉင်ဖြစ်ရတာလူတွေလိုကုသိုလ်ဌာနပြုနိုင်တာမဟုတ်ဘူးလူတွေရတာဌာနပြုအမျှဝေးမှသာဓုခွန်နိုင်ပြီးတော့မြင့်မြတ်ရာပုံကိုရောက်မှာမဟုတ်လားသူတို့ကကုညီနေတယ်ဆိုပြီးတော့ကျွေးမွေးထားတယ်ဆိုတော့သူတို့ကိုမြင့်မြတ်ရာတက်ဖို့မစင်စားပဲကိုယ့်အတွက်ကိုကြည့်နေတယ်လို့ဖြစ်မနေဘူးလားဖြစ်ပါတယ်ဗျာဘုံကြီးဖြစ်စေချင်တာကတော့သူတို့ကိုတတိတနန်းနဲ့ကျွေးမွေးဆောက်ရှောက်နေမဲ့အစားသူတို့ကိုကောင်းရမွန်ရာပုံဘဝကိုဘုံကြီးတို့တခါကြီးတို့မလုပ်ပေးသင့်ဘူးလားပေးတင်ပါရဲ့ဖေ။သူတို့ကရွာသူရွာသားတွေပေါ်ကောင်းစွာအလုပ်ချင်းပြုနေတဲ့ဝိညာဉ်တွေပဲ။ဌာနပါရမီရှိတဲ့ဖေအားသားတော်ရဟန်းတန်ခါးတွေပေးဝေတဲ့အမြတ်ကိုသာဓုခေါ်နိုင်ပါပါ။မှန်လားပါ။အရှင်ဖေအားဖြစ်စေခြင်းနဲ့ဆန္ဒကိုပြောကြပါဖေ။ဒီလိုလုပ်ကြမယ်။ဖေအားသုံးစုကျောင်းဆောင်မှာပြောပြဖြစ်ကြောင်းဒီနေ့နားမှာသတင်းသုံးတဲ့ဆရာတော်တန်ခါးတွေကိုပင့်ပြီးတော့ဖေအားနေကစားတက်မယ်။ဒကာကြီးတို့ကလည်းတဆန်းသမျှလှူကြ၊ဘုန်းကြီးလည်းလှူမယ်။အလိုအတွက်ရည်စက်ချအမြတ်ဝင်တကယ်တို့ရဲ့ဝိညာဉ်လင်မယားကိုလည်းအသေးစားဖိတ်ပြီးတော့သာဓုခေါ်ခိုင်းသူတို့လင်မယားကျစ်လွတ်သွားရင်ဝမ်းသာကြတာပေါ့သူဖြင့်ကောပကလူကြီးတွေဥဆောင်၍ရွာသားတွေလူငယ်တွေဖျားများအနေကစားတင်ပြီးတော့ပြုပြင်သည်ကုသိုလ်အဖို့ပါကကိုဝိနည်းသတ္တဝါအပေါင်းတို့နဲ့အတူကိုပါချွန်းနဲ့မမြနှောင်းတို့ရဲ့ဝိညာဉ်လေးကိုအမြပေးဝေလိုက်ပါတယ်ဝိညာဉ်လင်မယားလည်းစိတ်ပါလက်ပါသာဓုခေါ်လိုက်ရာထိုတရားပွဲပြီးမှပဲမြင့်မြတ်ရာအဆင့်သို့တလန်းရောက်ရှိသွားပါတော့တယ်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့ဇလန်လီကတော့ဒီနေရာမှာရမယ်ပြီးဆုံးသွားပါပြီနောက်ထပ်လည်းတင်ဆက်ပေးဖို့ကြရှိသေးရကြောင်းကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေပရိသတ်များအလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်